ပြောင်းနေရယူပေးကြပါရဲ့လေးစားစွာပန်ကြားအပ်ပါလေ ပါတယ်အနည်းစီရအမေကပြောလို့အနည်းစီရကပြောတယ်ပြောင်းလဲစေပြောင်းလဲချိန်တန်လို့ပြောင်းလဲဖို့ချိန်ကြောက်ခဲ့ရဒီတိုက်ပွဲနောက်ဆုံးနေ့ကဒီလက်တန်းခရရတဆက်စီတင်ဒီတော်လန်ရေးအောင်မြင်ခြင်းနဲ့သူတို့ညီခဲ့ပါတယ်ညီခဲ့ပါတယ်အော်ဒီတော်လန်ရေးရဲ့အနည်းစီရအနည်းတွေအားလုံးကိုကျေးဇူးတင်ပါတယ် ไม่ทราบเลยว่าไม่ได้ใส่การ์ดเลยตาเราว่าใส่การ์ดมาดีกว่าอเมวินเนี่ยเปียงปิดดิพ้องดิอเมญญ์น่ะกูเมียนหยองยินมีตาสุช้าไว้นี่เยถั่วจนเราเนี่ยบัวมากินจิ่งน้องไม่อยากแกบ่อเมถั่วตันชั่วๆเย็นกวยไม่ตัดนิ้งแกยะดิฉี่ไปอสาลมนี้ยินดงเนี่ยได้แค่ดิบ่ให้นวลเนี่ยดิเนี่ยหน่าดิเนี่ยอนาอยู่นี่เฉยอเมสีก็อเมสกาดขออะห่าก็ ပြောင်းလဲခြင်းတန်ပြီတဲ့ပြောင်းလဲခြင်းတန်ပြီတဲ့ကျက်ပြည့်တဲ့အပေါင်းမင်္ဂလာလာလို့ပဏမနေနဲ့နှုတ်ခွတ်ဆက်တာပါလေခင်ဗျာဒီနေ့အားဖြင့်အင်တာမှာကျက်ပြည့်မင်္ဂလာအပြာပြာနဲ့ပြည့်စုံတဲ့2005ခုနှစ်ကိုပုံဆုံးပြီးတော့ခေတ်တည့်ခေတ်တည့်2016ခုနှစ်လက်ကမ်းကျူစုံနဲ့နေသူနေမြတ်တနေ့ဖြစ်ပါတယ်အဲ့ဒီလိုနေသူနေမြတ်တနေ့ပါပဲကျွန်တော်တို့ဟင်္ဂရမြို့မှာရှိတ
你那得过过了一嘛，那得过了嘛呗。今朝六月，节日新年，别的，你谁家的玩意儿？你谁家想要？刚表的看到我不对不对，先把别个撇了。你呢？今朝六月高中，这个来着人，我们这六表来玩意儿呀。哎，今朝六。 我叫做，都为建筑点心吧的，看那，看那是人类呀，那也楼高那是有，我跟他，乌拉对嘛，建筑点这个标价钱呢，没得呀，给他100斤品吧的，刘家做搬家一把的怎么样？